ဒီနေ့ဗီဒီယိုလေးမှာတော့ exercise ဖြစ်ပေးထားတဲ့ air ticket enquiry ဆိုတဲ့ tutorial လေးကိုရေးပြပါမယ်။ပုဒ်စာရဲ့လိုအပ်ချက်လေးတွေကိုအရင်လေ့လာကြည့်ရအောင် from ကိုရွေးဖို့အတွက် combo တစ်ခုပါဝင်တယ်။ to ကိုရွေးဖို့အတွက် list box တစ်ခုပါဝင်တယ်။ပြီးသွားရင်တော့ return ticket အတွက် check box တစ်ခုပါဝင်ပါတယ်။ from to return ticket ပါမပါရွေးချယ်မှုတွေမူတည်ပြီးတော့ total cost ကိုပြပေးရမှာဖြစ်ပါတယ်။ combo နဲ့ list box ထဲမှာထည့်ပေးရမယ့် data တွေကိုဒီဘက်မှာလေ့လာကြည့်လို့ရပါတယ်။ combo ထဲမှာမြန်မာ၊စင်ကာပူ၊ထိုင်းလန်၊မလေးရှားဆိုတဲ့၄ခုရှိပါမယ်။ from မှာမြန်မာလို့ရွေးလိုက်ရင်မြန်မာမဟုတ်တဲ့ကျန်၃နိုင်ငံကို to list box မှာပြပေးရမှာဖြစ်ပါတယ်။ကဲလို့ combo မှာစင်ကာပူရွေးလိုက်တယ်ဆိုလို့ရှိရင် list box မှာမြန်မာ၊ထိုင်း၊မလေးရှားတကယ်လို့ combo မှာထိုင်းလန်ကိုရွေးလိုက်တယ်ဆိုလို့ရှိရင်တော့list box မှာမြန်မာစင်ကာပူမလေးရှားကိုရွေးလိုက်မယ်ဆိုလို့ရှိရင် list box မှာမြန်မာစင်ကာပူထိုင်းလန်လို့ပြပေးရမှာဖြစ်ပါတယ်။နောက်လိုအပ်ချက်တစ်ခုကတော့ program ကိုစ run လိုက်တာနဲ့ဒီ combo ထဲမှာမြန်မာလို့ auto ရွေးထားပြီးသားဖြစ်ရပါမယ်။နောက်တစ်ခုက combo ကိုရွေးလိုက်မယ်ဆိုလို့ရှိရင်လည်း list box ထဲကိုသက်ဆိုင်ရာ data တွေထည့်မယ်ပြီးသွားရင် list box ရဲ့ထိပ်ဆုံး item ကိုရွေးထားပြီးသားဖြစ်နေရပါမယ်။ဒီအောက်က check box လေးရဲ့အလုပ်လုပ်တဲ့ပုံစံကတော့return ticket ပါခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့က$10 discount ပေးရမှာဖြစ်ပါတယ်။ check မလုပ်ထားဘူးဆိုလို့ရှိရင်တော့အသွားတစ်ကြောင်းပဲဖြစ်တဲ့ return ticket မပါဘူး discount လည်းပေးစရာမလိုပါဘူး။နောက်တစ်ခုကဒီမှာလည်း trigger button မပါတဲ့အတွက် from combo ဒါမှမဟုတ်လို့ရှိရင် to list box include return ticket စတဲ့ check box တွေအပြောင်းလဲတိုင်းမှာ cost ကိုပြန်တွက်ပေးရမှာဖြစ်ပါတယ်။တွက်ချက်ရမယ့်အသေးစိတ်ပုံစံကိုဆက်ပြီးတော့လေ့လာကြည့်အောင်။ဒီဘက်ကဇာတ်မှာတော့ flight တစ်ခုချင်းစီအတွက်ဈေးနှုန်းတွေကိုပြထားပေးပါတယ်။တွက်ချက်တဲ့ပုံစံသေးစိတ်ကတော့တကယ်လို့ from မှာမြန်မာလို့ရွေးခဲ့ပြီးတော့ to မှာစင်ကာပူလို့ရွေးခဲ့မယ်ဆိုလို့ရှိရင်သူ့ရဲ့ကုန်ကျစရိတ်က$55ဖြစ်ပါတယ်။ return ticket မပါခဲ့ဘူးဆိုလို့ရှိရင်တော့ဒီမှာနေရက်သွားမယ်။ return ticket ပါခဲ့တယ်ဆိုလို့ရှိရင်တော့မြန်မာစင်ကာပူ$55ရယ်စင်ကာပူမြန်မာ$65ကိုပေါင်းရမယ်။ပြီးသွားရင်$10ကို discount ဖြစ်နေနှုတ်ပေးရမှာဖြစ်ပါတယ်။ဒီမှာတွက်ပြထားပါတယ်။တကယ်လို့စင်ကာပူမလေးရှား return ticket မပါခဲ့ရင်စင်ကာပူမလေးရှား$30ဖြစ်ပါတယ်။ return ticket ပါခဲ့တယ်ဆိုလို့ရှိရင်တော့မလေးရှားစင်ကာပူဒီမှာမလေးရှားစင်ကာပူ$35ကိုပါထည့်ပေါင်းမယ်။ပြီးသွားလို့ရှိရင်$10ကို discount ဖြစ်နေပြန်နှုတ်ပေးပါတယ်။ Thailand စင်ကာပူဆိုရင် return ticket မပါဘူးဆိုလို့ရှိရင်တော့ Thailand စင်ကာပူ$45 return ticket ပါခဲ့တယ်ဆိုလို့ရှိရင်တော့စင်ကာပူထိုင်းလန်$50ကိုပါပေါင်းပေးရမယ်ပြီးသွားရင်$10ကို discount ဖြစ်နေတွက်ပေးရမှာဖြစ်ပါတယ်။ပုဒ်စာရဲ့လိုအပ်ချက်ကိုတော့ရမယ်တမှားတယ်။ program လေးစရေးကြည့်အောင်။ပထမဦးဆုံး control တွေနာမည်ပေးထားတဲ့ပုံစံကိုအရင်လေ့လာကြည့်အောင်။ဒါက cbo from ဒါက lsd2 ဒါလေးက chk return ticket ဒီအောက်ဆုံးကတော့ lba total ဖြစ်ပါတယ်။ပုံလေးရေးကြည့်အောင်။ကျွန်တော်တို့က country ဆိုတဲ့ string array တစ်ခုနဲ့ flight rate ဆိုတဲ့ dictionary တစ်ခုကိုကြီးညာထားပါတယ်။ global variable အနေနဲ့ကြီးညာထားဖြစ်ပါတယ်။ပြီးသွားရင် country ဆိုတဲ့ array ထဲကိုမြန်မာစင်ကာပူထိုင်းလန်မလေးရှားဆိုတဲ့ data လေးခုထည့်ပေးထားပါတယ်။ပြီးသွားရင်တော့ dictionary ထဲမှာကျွန်တော်တို့ကနိုင်ငံတွေကိုကုတ်ပြောင်းပြီးတော့ key ဖြစ်သတ်မှတ်ထားပါတယ်။ပြီးသွားရင်တော့သူရဲ့ value ကတော့ ticket price ဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ကမြန်မာကို0လို့သတ်မှတ်ထားပါတယ်။စင်ကာပူကို1ထိုင်းလန်ကို2မလေးရှားကို3ပါ။ဒါဆိုရင်01ဆိုတာကမြန်မာနေစင်ကာပူသွားတဲ့ flight ဖြစ်ပါတယ်။သူ့ရဲ့တန်ဖိုးကတော့55ဖြစ်ပါတယ်။02ဆိုတာမြန်မာနေထိုင်းလန်03ဆိုလို့ရှိရင်တော့မြန်မာနေမလေးရှားပါ။10ဆိုလို့ရှိရင်1ကစင်ကာပူ0ဆိုတာမြန်မာဖြစ်တဲ့အတွက်စင်ကာပူtoမြန်မာ12ဆိုတာစင်ကာပူကနေထိုင်းလန်ဒီမှာ11ဆိုတာမရှိပါဘူးစင်ကာပူကနေစင်ကာပူပြန်တဲ့ flight မရှိပါဘူးအောက်ဖက်မှာဆိုရင်2ကထိုင်းလန်ပါ20ဆိုတာထိုင်းလန်ကနေမြန်မာပြန်တဲ့ flight 21ဆိုတာထိုင်းလန်ကနေစင်ကာပူ23ကတော့ထိုင်းလန်ကနေမလေးရှားဖြစ်ပါတယ်ရမယ်တမှားပထမဆုံးကျွန်တော်တို့က combo ထဲကို data ရင်းဖြည့်လိုက်ရအောင် combo ထဲကို data ဖြည့်ဖို့အတွက် countries ဆိုတဲ့ string array ကို for each နဲ့ပတ်ပြီးတော့ထည့်လို့လည်းရပါတယ်ဒါပေမဲ့ဒီနေ့မှာတော့ကျွန်တော်combo ရဲ့ item ဆိုတဲ့ collection တွေက
add.range ဆိုတဲ့ method ကိုသုံးပြပါမယ် add.range အနောက်မှာထည့်ပေးရမှာက object array တစ်ခုဖြစ်ပါတယ် array တစ်ခုကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ array ထဲမှာရှိတဲ့ element အားလုံးဟာ combo ရဲ့ item အဖြစ်ပြောင်းလဲသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ country ဆိုတဲ့ကျွန်တော်တို့ရဲ့ string array ကိုထည့်ကြည့်လိုက်ပါမယ်ထည့်လိုက်မယ်ဆိုလို့ရှိရင် country ရဲ့မှာရှိနေတဲ့မြန်မာစင်ကာပူထိုင်းလန်မလေးရှား၄ခုဟာ combo ရဲ့ item တွေဖြစ်ပြောင်းလဲသွားမှာဖြစ်ပါတယ်တစ်ခါလောက်ရမ်းကြည့်အောင် combo ကိုနှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်မြန်မာစင်ကာပူထိုင်းလန်မလေးရှားလို့တွေ့ရမှာဖြစ်ပါတယ်ဒီလေးခုစလုံးဟာ country string array တွေက element တွေအကုန်လုံးဖြစ်ပါတယ် arrange သုံးတဲ့ပုံစံကိုနားလည်မှတ်ထင်ပါတယ်နောက်ဆက်ရေးရမယ့်တစ်ခုက combo မှာမြန်မာလို့ရွေးလိုက်ရင်မြန်မာမဟုတ်တဲ့ကြံသုံးနိုင်ငံစင်ကာပူထိုင်းလန်မလေးရှားကို list box တွေကိုထည့်ပေးရမှာဖြစ်ပါတယ်ဒါလို့စင်ကာပူရွေးလိုက်မယ်ဆိုလို့ရှိရင်တော့မြန်မာထိုင်းလန်မလေးရှားကို list box တွေကိုထည့်ပေးရမှာဖြစ်ပါတယ်ဒါကိုရေးဖို့အတွက်အရင်ဆုံးစဉ်းစားပြပါမယ်ပထမဆုံးသိထားရမှာက combo ရဲ့ selected index ဟာ countries string array ရဲ့ index နဲ့တူညီနေတာဖြစ်ပါတယ် combo မှာမြန်မာကိုရွေးထားရင် selected index က0ဖြစ်နေမယ် countries array ထဲမှာလည်းမြန်မာရဲ့ index က0ဖြစ်ပါတယ် combo မှာကျွန်တော်တို့ကမလေးရှားကိုရွေးခဲ့မယ်ဆိုရင် combo ရဲ့ selected index က3ဖြစ်ပါတယ် array ထဲမှာဆိုရင်မလေးရှားရဲ့ index က3ပဲဖြစ်ပါတယ်ဒါကြောင့်မလို့ country string array ကိုလူပင်ပတ်ပြီးတော့ array index က combo ရဲ့ selected index နဲ့မတူညီရင် list box တွေကိုထည့်ပါဆိုတဲ့ပုံစံနဲ့ရေးလို့ရသွားပါတယ်နားလည်မှတ်ထင်ပါတယ်ရေးကြည့်လိုက်အောင် combo ရဲ့ selected index ချိန်ဝင်အောင်သွားမယ်ဘာမှမလုပ်ခင်မှာ list box ကို clear ရင်လုပ်ပါမယ် lst2 ရဲ့ items.clear ရင်လုပ်လိုက်မယ်ပြီးတော့ရင်ခုနပြောသလိုပဲ array ကို loop ပတ်မယ် int I 0ကစမယ်ပြီးတော့ရင် I less than countries array ရဲ့ length ပြီးတော့ရင်တော့ I plus plus country array ကို loop ပတ်ပြီးတော့ရှိသမျှ element ကိုထည့်မှာမဟုတ်ပါဘူးအခု combo မှာရွေးထားတဲ့ selected index နဲ့မညီတဲ့နိုင်ငံတွေကိုပဲထည့်မှာဖြစ်တဲ့အတွက် if နဲ့ဆက်လိုက်ပါမယ် if I က not equal cbo from ရဲ့ selected index ဒီလိုဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ lst2 ရဲ့ items.add countries array ထဲက index I ရှိတဲ့ element ကိုထည့်မှာဖြစ်ပါတယ်ဒီသွားရင်ပု္ပ္ပစာရဲ့လိုအပ်ချက်အရာ list box မှာထိပ်ဆုံး element ကိုရွေးရမှာဖြစ်တဲ့အတွက်သူကိုလည်းပဲ list box ရဲ့ selected index ကို0လို့ပေးလိုက်ပါမယ် selected index ကို0ပေးရင်ထိပ်ဆုံးအကွက်ကိုရွေးပြီးသားဖြစ်နေပါလိမ့်မယ်တစ်ခါလောက်ထပ် run ကြည့်အောင်အခုဆိုရင် program run လိုက်တာနဲ့မြန်မာကိုရွေးပြီးသားဖြစ်တယ်မြန်မာကိုရွေးလိုက်တဲ့အတွက် list box မှာလည်းမြန်မာမဟုတ်တဲ့စင်ကာပူထိုင်းလန်မလေးရှားတစ်ခါတည်းပေါ်နေပြီးသားဖြစ်နေပါတယ်တကယ်လို့ကျွန်တော်တို့ကဒီမှာမလေးရှားကိုရွေးခဲ့မယ်ဆိုရင်မြန်မာစင်ကာပူထိုင်းလန်တကယ်လို့စင်ကာပူရွေးခဲ့မယ်ဆိုရင်မြန်မာထိုင်းလန်မလေးရှားရမှာတင်ပါတယ်ဒီပု္ပ္ပစာမှာလည်းအရင်ပု္ပ္ပစာလိုပဲတွက်ပါဆိုတဲ့ခလုံးမပါတဲ့အတွက်ကျွန်တော်တို့က function ခွဲပြီးတော့ရေးရမှာဖြစ်ပါတယ်ဆက်ရေးကြည့်အောင် function ကိုစရေးကြည့်အောင် function က return မရှိတဲ့အတွက် void ပါနာမည်ကိုတော့ display total လို့ပေးလိုက်ပါမယ် parameter လည်းမရှိပါဘူးပြီးတော့ရင်ကျွန်တော်တို့က flight rates ထဲက ticket price ကိုယူဖို့အတွက် from combo နဲ့ to list box ကရွေးချယ်မှုပုံကိုတည်ပြီး code တွေကိုတည်ဆောက်ပေးရမှာဖြစ်ပါတယ်ပထမဆုံး from code ဆိုတဲ့ string variable တစ်ခုကိုပြင်ညာလိုက်ပါမယ် from code ကတော့လွယ်ပါတယ် cbo from ရဲ့ selected index ကိုယူလိုက်အောင်ပဲဖြစ်ပါတယ် string ဖြစ်တဲ့အတွက် dot to string ထည့်ပေးရမယ်ဘာကြောင့်လဲဆိုတော့ combo နဲ့ countries array ရဲ့ index တွေကတူညီနေတာဖြစ်တဲ့အတွက် cbo from ရဲ့ selected index ကိုတန်းယူလို့ရတာဖြစ်ပါတယ်နောက်တစ်ခုကတော့ to code ပါ to code အတွက် string to code လို့ကြေညာလိုက်မယ်ဒီချိန်မှာတော့သူက lst2 ရဲ့ selected index ကိုတန်းယူလို့မရပါဘူးဘာကြောင့်လဲဆိုတော့ combo မှာတစ်ခုခုရွေးလိုက်တိုင်း list box ထဲက item တွေကအပြောင်းလဲဖြစ်နေလို့ဖြစ်ပါတယ် lst2 ရဲ့ selected index က0ဖြစ်တိုင်းမြန်မာမဟုတ်ပါဘူး lst2 ရဲ့ selected index က1ဖြစ်တိုင်းလည်းစင်ကာပူမဟုတ်ပါဘူးဒါကြောင့်မို့လို့ lst2 မှာရွေးထားတဲ့စာသားနဲ့ပဲ
တိုက်ပြီးတော့ဆက်ရပါလိမ့်မယ် countries array ကိုလူပင်ပတ်ပြီးတော့တိုက်ဆက်ရင်လည်းရပါတယ်ဒါပေမဲ့ဒီနေ့တော့ Array.IndexOf ဆိုတဲ့ method ကလေးကိုသုံးပြပါမယ် assign Array.IndexOf IndexOf ဆိုတာ array တစ်ခုထဲမှာကိုရှာခြင်းတဲ့ element ကဘယ် index မှာရှိနေတယ်လဲဆိုတာကိုရှာခိုင်းတာဖြစ်ပါတယ်အသုံးပြုရမယ့်ပုံစံက Array.IndexOf ခွင်းစားလိုက်မယ်ပြီးတော့လို့ရှိရင်ကိုရှာခြင်းတဲ့ array ကျွန်တော်တို့က countries ဖြစ်ပါတယ်ပြီးသွားရင်ရှာခြင်းတဲ့ value ကတော့ lst2 ရဲ့ selected item dot toString လို့ထည့်ပေးလိုက်ပါသူ့နောက်မှာလည်း dot toString ထည့်ပေးရပါမယ်အဲကြောင့်လဲဆိုတော့ IndexOf က return ပြန်မှာ integer ဖြစ်တဲ့အတွက်ပါlst2 မှာရွေးထားတဲ့ item ကို selected item နဲ့ယူလို့ရတယ်ဒါကို toString ပြောင်းလိုက်ရင်မြန်မာစင်ကာပူထိုင်းမလေးရှားအစရှိသဖြင့် string တွေ return လုပ်လာမယ်အဲဒီရလာတဲ့ string ကို country string array ထဲမှာရှာမယ်ရှာလို့တွေ့တဲ့ index ကို array ရဲ့ IndexOf ကနေ return ပြန်မယ်အဲ့ဒါကို string ပြောင်းပြီးတော့ to code ထဲကိုထည့်ပေးထားတာဖြစ်ပါတယ် from code နဲ့ to code ရပြီဆိုလို့ရှိရင်တော့ကျွန်တော်တို့က cost ကိုရှာလို့ရပါပြီ cost အတွက် variable လုံးချင်လိုက်မယ် and total cost ထဲကို flight rate တောင်းခွင် from code plus to code ဒီလိုရေးလိုက်ပါမယ်တကယ်လို့ကျွန်တော်တို့က from မှာမြန်မာ to မှာစင်ကာပူလို့ယူထားမယ်ဆိုလို့ရှိရင် from ရဲ့ code ထဲကို0ဆိုတဲ့ string ဝင်နေမယ်to ရဲ့ code ထဲကို1ဆိုတဲ့ string ဝင်နေမှာဖြစ်ပါတယ်ဒီနှစ်ခုကိုဆက်ပေးလိုက်မယ်ဆိုလို့ရှိရင်တော့01ဆိုတဲ့ string တစ်ခုရမယ်01ဆိုတဲ့ key ရှိတဲ့ flight rate ထဲက price က total cost ကိုရောက်သွားမှာဖြစ်ပါတယ်ရမယ်တင်ပါတယ်ပြီးသွားရင်ကျွန်တော်တို့က return ticket အတွက်ဆက်လိုက်ပါမယ် if chk return ticket ရဲ့ check က true လားဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က total cost ကို plus equal flight rate ဒီချိန်မှာတော့ from code နဲ့ to code ကိုပြောင်းပြန်လှန်ပြီးတော့ထည့်ရေးပေးလိုက်ပါမယ် to code plus from code ပါပြီးသွားရင်$10 discount အတွက် -10အောက်ဘက်မှာတော့ LBL total ရဲ့ test ထဲကို$sign ပြီးသွားရင် total cost dot toString ပါအခု function ကိုကျွန်တော်တို့ကမခေါ်ရသေးပါဘူးခေါ်ဖို့အတွက်ဒီ function ကိုကျွန်တော်တို့က list box ရဲ့ selected index chain event မှာခေါ်လိုက်မယ် display total ပြီးသွားရင် check box ရဲ့ check chain event မှာလည်း display total လို့ခေါ်လိုက်ပါကျွန်တော်တို့က combo ရဲ့ selected index chain event မှာတော့မခေါ်ထားပါဘူးဘာကြောင့်လဲဆိုတော့ combo ရဲ့ selected index ပြောင်းလဲမှုရှိတိုင်းဒီ event ကိုရောက်မယ်ဒီ event ထဲမှာ list box ရဲ့ selected index ကိုထည့်ပေးတဲ့အတွက် list box ရဲ့ selected index chain event ကိုထည့်ရောက်မယ်ဒီ event နှစ်ခုဟာတစ်ဆက်တည်း run သွားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ဒီမှာမရေးတော့ဘဲနဲ့ list box ထဲမှာပဲရေးထားတာဖြစ်ပါတယ်ရမယ်ထင်ပါတယ်တစ်ခေါက်လောက် run ကြည့်အောင်မြန်မာစင်ကာပူ$55လို့ပြနေပါတယ်တကယ်လို့ကျွန်တော် return ticket ပါခိုင်းမယ်ဆိုလို့ရှိရင်130ထိုင်းလန်ကိုရွေးမယ်ဆိုရင်85တကယ်လို့စင်ကာပူကနေပြီးတော့မလေးရှားဆိုရင်$55တကယ်လို့ return ticket ကိုဖြုတ်ခဲ့ရင်30တကယ်လို့မလေးရှားကနေပြီးတော့မြန်မာဆိုရင်50 include return ticket ဆိုရင်85ရမယ်ထင်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်